ရှိကခင်ပြူရဲ့ရုပ်စင်ကချောလာတယ်တော့အရင်မှမနေနဲ့ကွယ်မြို့ကိုသာမခေါ်မယ်သမီးစားစကားလာမပြောနဲ့တော်သူများသာထန်နေယူသားစွာလူတရားကိုအများကြီးသိတဲ့ဘောစိတ်ကောင်းနေပေါင်းတောင်း